พระยาสุรพี่เจนเนี่ยพระยาဖြစ်တယ်။ဘာကြောင့်ပြီးခြင်းတလဲဆိုရင်သူ့မှာအကုန်ရှိတော့ကြောက်ဖြစ်တယ်။သူ့မှာအရာခတ်သိရှိနေတဲ့အတွက်သူကလေသိသိပြီးခြင်းတယ်။ပြီးပဲပြီးခြင်းတယ်။ရခြင်းနဲ့စိတ်ပြားမှမရှိဘူး။ရလို့ခြင်းနဲ့စိတ်ပြားမှမရှိဘူး။အမျက်ထုတ်ခြင်းနဲ့စိတ်ပြားမှမရှိဘူး။အနိုင်ကျင့်ခြင်းနဲ့စိတ်ပြားမှမရှိဘူး။ဖရာဟာလုံလောက်ပြည့်စုံတဲ့ဖရာဖြစ်တယ်။သူ
ပေးခြင်းနဲ့ဖျားဖြစ်တယ်အဲ့တော့သူကပေးခြင်းနဲ့ဖျားဖြစ်တယ်အဲ့တော့ဘုဒ္ဓကိုလိုက်ရှာနေတယ်ဆိုရင်လက်ခံမဲ့သူကိုလိုက်ရှာနေတာဖြစ်တယ်အာမင်ကျွန်တော်ဒီနာကြီးကိုယ်တွေကိုပြောရအောင်ဖျားဟာလက်ခံမဲ့သူကိုလိုက်ရှာနေတယ်လို့ပေးခြင်းနဲ့ဖျားကလက်ခံမဲ့သူကိုလိုက်ရှာနေတယ်လို့ ဖျားဟာပေးခြင်းတဲ့ဖျားဖြစ်တဲ့ဖျားကလိုက်ရှာရင်ဘုသူ့ကိုပဲရှာလေသူပေးတာတွေကိုလက်ခံမဲ့သူကိုလိုက်ရှာနေတာဖြစ်တယ်အဲ့တော့လုံခဲ့တဲ့နှစ်ပေါင်း2000ကလုံခဲ့တဲ့နှစ်ပေါင်း2000ကလက်ခံမဲ့သူတယောက်ကိုတွေ့သွားတယ်လုံခဲ့တဲ့နှစ်ပေါင်း2000ကရှင်လူကခရစ်ဝင်အခန်းကြီး30အငယ်20နှစ်မှာဖျားကသူပေးခြင်းတဲ့များကိုလက်ခံမဲ့သူတယောက်ကိုတွေ့သွားတယ်ဒီလား ရှင်လူကခရစ်ဝင်အခန်းကြီး30အငယ်20နှစ်မှာငါခမဲတော်သည်ငါခမဲတော်သည်ခတ်သိမ်းသောအရာတို့ကိုငါ၌အပ်ပေးတော်မူပြီဒါယေရှုပြောတဲ့စကားဖြစ်တယ်ငါခမဲတော်ကတဲ့ငါကိုတဲ့အရာခတ်သိမ်းအပ်ပေးတယ်တဲ့ဘာလို့လဲဆိုရင်ယေရှုဘုသူကပေးတယ်လဲဆိုရင်သူ့ခမဲတော်က ပေးခြင်းနဲ့ဖျားကစေတနာရှိတဲ့ဖျားကပေးခြင်းလွန်းလို့သူကပေးလက်ခံမဲ့သူကိုလိုက်ရှာတော့ဘုသူ့ကိုတွေ့တယ်ဆိုရင်ယေရှုကိုတွေ့သွားတယ်ယေရှုကလူသားတိခံယူတဲ့အချိန်မှာသူပါပြောလဲဆိုရင်ငါခမဲတော်ဟာငါ့ကိုအရာခတ်သိမ်းပေးတယ်ဘာကြောင့်အရာခတ်သိမ်းပေးတယ်လဲဆိုရင်ဖျားကပေးခြင်းလွန်းလို့ကိုလက်ခံမဲ့သူကိုလိုက်ရှာလက်ခံမဲ့သူလောကထဲမှာသူရှာလိုက်တဲ့အခါမှာပထမဦးဆုံးသူတွေ့သွားတ
ကောင်းကင်ဘုံအဖခမဲတော်ကစိုက်တက်လို့ပြီးကောင်းကင်ဘုံအဖခမဲတော်ကအကန့်အသတ်မဲ့ပေးရင်လည်းပဲသူ့စီမှာသူ့ဘက်ကလက်ခံဖို့အစဉ်နဲ့ဖြစ်နေတယ်။ဘာကြောင့်လဲသိလား။ခမဲတော်ကသူ့ကိုအရာခတ်သိမ်းပေးခြင်းနဲ့ယေရှုကဘယ်လိုတုံ့ပြန်လဲ။ကျွန်တော်ကဘာမှမရှိဘူး။ကျွန်တော်ကဘာမှမရှိဘူး။ကျွန်တော်ဘာမှမလုပ်နိုင်ဘူး။ယေရှုအမြဲတမ်းပြောတဲ့စကားဖြစ်တယ်။ ငါဒီကိုလိုလျောက်ဘယ်ဘူးကမှမပြူနိုင်ငါဒီကိုလိုလျောက်အဘယ်အမှုကမှမတတ်နိုင်ငါဘာမှမရှိဘူးငါဟောပြောတော့စကားဟာငါစကားမဟုတ်ဘူးငါမှဘာမှပြောစရာမရှိဘူးငါပြောတဲ့အမှုဟာငါအလိုလျောက်ငါပြူတာမဟုတ်ဘူးငါမှဘာတကူမှမရှိဘူးယေရှုကနေ့တိုင်းငါဟာဘာမှမရှိပါဘူးကျွန်တော်ဟာဘာမှမရှိတော့သူပါလို့နေ့တိုင်းဝန်ခံတဲ့အတွက်ကောင်းကင်ဘုံအဖခမဲတော်ကလေယေရှုကိုကြည့်ပြီးမှ အကုန်ပေးချင်တာလေဒီနေ့ကောင်းကင်ဘုံအဖကအဲ့ဒီလိုနောက်ထပ်လက်ခံမဲ့နေတဲ့ကျွန်တော်ကိုလိုက်ရှာနေကောင်းကင်ဘုံအဖအသင်ကိုအရာခတ်သိမ်းပေးခြင်းကောင်းကင်ဘုံအဖကယေရှုကိုအရာခတ်သိမ်းပေးခဲ့တယ်လို့ယေရှုရဲ့ညီအကိုဖြစ်တဲ့ကျွန်တော်တို့ကိုအရာခတ်သိမ်းပေးခြင်းနဲ့အကိုကြီးသားဦးယေရှုကိုအရာခတ်သိမ်းပေးတဲ့ဖခင်ကဂျန်တဲ့ညီတွေကိုလည်းဂျန်တဲ့ခရစ်တော်ဤညီအကိုတွေကိုလည်း
ပေးခြင်းတဲ့ဖျားကကျွန်တော်တို့ကိုလိုက်ရှာတယ်ဆိုတာကျွန်တော်တို့အမျက်ထုတ်ကိုရှာနေတာမဟုတ်ဘူးကျွန်တော်တို့ကိုဘယ်လိုပြောမလဲအလုတ်တမန်အနေနဲ့လိုက်ရှာနေတာမဟုတ်ဘဲနဲ့အဖေဖခင်ကကိုးသားသမီးကိုအရာခတ်သိမ်းပေးခြင်းလို့လိုက်ရှာနေတဲ့အခြေအနေကျွန်တော်တို့ကိုလိုက်ရှာနေတာဖြစ်တယ်ဒီနေ့ဖျားဟာပေးခြင်းနဲ့ဖျားဖြစ်တယ်ဖျားဟာပေးသက်သူဖျားဖြစ်တယ်ဖျားဟာပေးပေးခြင်
le pe chin ne phaya chin ne a di pe at chin ne patat bi phaya pe chin ne patat bi ma chano lo ba ko pyan chi ya aw le so yin shin ma de khwin the ma shi de yesu pyo de upama de ku lo chano lo pyan chi ya a di ma nyin da taung yaw a chang chano lo twe ya de shin ma de khwin a khan ji 25 a nyin 24 ga ni sa phat yin 30 thi no 30 thi phat yin a di ma nyin da taung yaw a chang twe ya de
ရတော့အခွင့်50ခံရတဲ့ညတာအခွင့်20ခံရတဲ့ညတာအခွင့်20ခံရတဲ့ညတာ၃ရောက်ရှိတယ်အခွင့်50ခံရတဲ့ညတာကနောက်ထပ်အခွင့်50အရင်50နဲ့အမြတ်50နဲ့သခင်ပြန်လာတဲ့အချိန်မှာသခင်ကိုစီးရင်ပြတော့သခင်ကသစ္စာရှိသောညတာငါနဲ့အတူစီးဆင်ဝင်စားစေရေးဆိုမှခွင့်ပေးအခွင့်20တမားကလည်းအဲ့ဒီတိုင်းပဲသခင်ပေးတဲ့20အရင်20နဲ့အမြတ်20သခင်လာတဲ့အချိန်မှာသခင်ဒီမှာအရင်ရောအမြတ်ရောရှိခဲ့ သစ္စာရှိသောညီသားငါနဲ့အတူစီးစိမ်ဝင်စားပါအခွင့်ပေးခဲ့တယ်။အစေတမားတယောက်ကရောက်လာကိုတော့တဲ့ကိုတော့ပေးတဲ့တစ်ဆယ်ကိုပြောက်မှာဆိုလို့ရော့သွားမှာဆိုလို့ကျွန်တော်ကဘာလုပ်လဲဆိုရင်ညီမှာသွားပြီးတော့ညီကြီးထဲမှာသွားဖွက်ထားတယ်ညီကြီးထဲမှာဝက်ထားတယ်အခုဒီမှာအရင်ရှိတယ်အမြတ်တော့မရှိဘူးအရင်ကတော့လုံးဝမပြောက်ပါဘူးဒီမှာအကုန်ရှိတယ်အရင်ပဲစီးပြတ်အဲ့ဒါနဲ့တခင်ကဘာပြောလဲ ပြင်းကြီးတဲ့ညီလားပြင်းကြီးတဲ့ညီလားတင်းသည်တိုးပွားအောင်အမြတ်ရအောင်မလုပ်တတ်လို့ရှိရင်ဘာလို့ရမလဲဆိုရင်ပွဲစားတဲ့ကိုအပ်ပါလားပွဲစားတဲ့ကိုအဲ့ရင်အခုအချိန်မှာအရင်လဲရမယ်အမြတ်လဲထွက်နေတော့ပြီအဲ့တော့မင်းဟာပြင်းကြီးတဲ့ညီလားဖြစ်တဲ့အတွက်သူစီမှာအပ်ပြီးတဲ့အခွင့်အစေကိုသူ့လက်ထက်ကနေနှုတ်လိုက်တယ်ပြီးမှမောင်မိုက်အရတို့ အဲ့ဒီမှာယေရှုပြောတဲ့စကားကိုရှိတယ်ရတတ်တော်သူကိုထပ်ပေးအောင်မယ်ရတတ်တဲ့သူဆိုရင်ထပ်ပေးခြင်းနဲ့ထပ်ပေးအောင်မယ်စင်းရဲတော်သူဆိုရင်တော့ရှိသမျှကိုပဲလင်းနှုတ်ယူအောင်ပါအဲ့တော့စဉ်းစားရင်ဒီစကားမှာတိတ်မတရားဘူးလို့လို့ပဲရတတ်တဲ့သူချမ်းသာတဲ့လူကိုတော့ထပ်ပေးမယ်တဲ့မရှိတဲ့ဘူးမရှိပါဘူးဆိုစင်းရဲပါတယ်ဆိုကမှ ထပ်တော့အောင်မယ်ဆိုတော့ဖခင်ကတိတ်မတရားဘူးလို့လို့ပဲရှိမရှိမဲ့ရှိမဲ့ဒီတစ်ဆယ်ကိုထပ်နှုတ်သွားဖို့မှာ90တော့မှရတဲ့သူကိုထပ်ပေးလိုက်တယ်အဲ့တော့ဒီစကားကမတရားဘူးလို့လို့ပဲတကယ်တော့မဟုတ်ဘူးကျွန်တော်တို့ကဖခင်ရဲ့အလေးလာကိုပြီးဖို့လို့ရဖခင်ကအစမ်းတော့ပြောခဲ့ပြီးပေးခြင်းနဲ့ဖခင်ဖြစ်တယ်ပေးခြင်းနဲ့ဖခင်ဖြစ်တယ်ဒါပေမဲ့သူပေးတဲ့နီးလမ်းကိုကျွန်တော်တို့သ
ဖျားခတ်သိမ်းအပ်နေခြင်းနဲ့ဖျားကရှိသမျှအရာအားလုံးကိုကျွန်တော်တို့ကိုပေးခြင်းနဲ့အရာအောင်းကိုလည်းတားတော်ယေရှုခရစ်အပြင်ပေးပြီးသားဖြစ်တဲ့ယောဘကောရဆာခန်းကြီး၈အငယ်30မှာဒီလိုပြောပါတယ်မိမိတားတော်ယေကိုမနှမျောပဲငါတို့အဖို့အလို့ငါစွန့်တော်မူသောသူသည်တားတော်နှင့်တကွခတ်သိမ်းသောအရာကိုငါတို့အမပေးဘဲအပေတို့နေတော်မူမည်နိ တားတော်ကိုတော့မစွန့်တဲ့ဖျားပေးတဲ့ဖျားကားတဲ့ခတ်သိမ်းသောအရာကိုငါတို့ကိုမပေးဘဲမနေဘူးလို့ဖျားကအမှတ်ခံတာယေရှုကိုအရာခတ်သိမ်းပေးတဲ့ဖျားကကျွန်တော်တို့ကိုလည်းအရာခတ်သိမ်းပေးခြင်းနဲ့ဖျားဖြစ်တဲ့တပါးတဲ့အဖဖြစ်တယ်တပါးတိတော့အဖဖြစ်တယ်ယေရှုခမဲတော်လို့ခေါ်တဲ့ခမဲတော်ဟာဒီနေ့ကျွန်တော်ရဲ့ခမဲတော်ဖြစ်တယ်ယေရှုကအဖဟာဆင်းငါရှိတဲ့ဖျား ကျွန်တော်တို့ကိုပေးနေတဲ့ဖျားပေးနေတဲ့ဖျားပေးနေတယ်ဆိုတော့ကျွန်တော်တို့မှတ်ရင်ဘာနဲ့မမှတ်ရဘူးလို့ဆိုဖျားကရောင်းတယ်လို့မမှတ်ရအောင်ပြောပြရစေဖျားကပေးတဲ့ဖျားဖြစ်တဲ့ဘာမလို့ဘူးလဲမရောစားဖျားကရောင်းစားစရာမလိုတော့အောင်ကျွေးဝါချမ်းသာတဲ့ဖျားဖြစ်တယ်သူမှဘာမှရောင်းစားစရာမရှိဘာမှထုတ်ပြီးမှရောင်းချစရာမရှိ သူကပေးပဲပေးချင်တာကျွန်တော်တို့ကကျွန်တော်မှရှိစုမဲ့စုဆိုကျွန်တော်တို့ကထုတ်ရောင်းချင်တယ်တိုးပေါင်းအောင်လုပ်ဖို့အဲ့တော့ကိုယ်မှရှိတဲ့ရွှေတစ်ချက်သားကိုနောက်နေ့မှလက်ချက်သားလောက်ပြောင်းတစ်ချက်တစ်ချက်သားထုတ်ခွဲရောင်းချပြီးပြန်ရင်းနှီးမြုံနံပြီးမှနောက်နေ့မှလက်ချက်သားပြောင်းကျွန်တော်တို့ရုံးကန့်ချင်တယ်ရင်းနှီးချင်တယ်ဖျားကတော့အဲ့လိုမျိုးမဟုတ်ဘူးသူ့မှာရှိသမျှကိုထုတ်ရောင်းစားရလောက
ဘယ်လိုမှမရောက်ဘူးဘယ်လူမျိုးကိုမှမရောက်ဘူးဘယ်လောက်ပဲချမ်းသာချမ်းသာဘယ်လောက်ပဲငွေကြေးပြည့်စုံပြည့်စုံဘယ်လောက်ပဲကြွယ်ဝပြည့်စုံပြည့်စုံဖျားစီမှာကျွန်တော်တို့ဝယ်ခြင်းညဝယ်စရာဘာမှမရှိဘူးအားကြောင့်ဖျားကမရောက်ဘူးဒါပေမဲ့လူအပ်တော်သူကိုဖျားကအခမဲ့ပေးခြင်းတာဖြစ်တယ်လူချင်းတော်သူကိုဖျားကအခမဲ့ပေးခြင်းတာဖြစ်တယ်ဖျားကပေးရင်ဘယ်လိုပဲပေးလဲဆိုရင်လက်ဆောင်အန
ဖျားကမရောက်ဘူးဖျားကဘယ်လိုပဲပြီးလဲဆိုကျွန်တော်တို့ကို
lesson ပဲ lesson ပဲ lesson ဆိုတာအခမဲ့ lesson ဆိုတာတန်ဖိုးပြန်ချပါစရာ မလိုဘူး lesson ဆိုတာချစ်တော်ကြောင့်ပေးတာ lesson ဆိုတာဂယုဏရှိတော်ကြောင့်ပေးတာဖြစ်တဲ့ ဖခင်ကဘဒုကူမမယောင် ဘဒုကူမမယောင် ကျွန်တော်တို့မှာကုသိုလ်ရှိလို့ ဖရာသခင်ကိုရောစီကထာဝရအသက်ကျွန်တော်တို့လူချင်းပါတယ်ကျွန်တော်တို့ကုသိုလ်ပေးပါမယ်အာမယောင်မင်းရဲ့ကုသိုလ်နဲ့ငါစီကထာဝရအသက်ကိုလာမဝယ်နဲ့အာမယောင်ဒါဆိုရင်ကိုရောကျွန်တော်တို့တီလောက်ဆောက်မယ်ကျွန်တော်တို့အကျင့်တွေကျင့်မယ်ဖြောင့်မတ်ခြင်းတွေကျွန်တော်တို့ကျင့်မယ်ကျွန်တော်တို့ကြိုးစားပြီးမှဖြောင့်မတ်အောင်နေမယ်ကိုရောကျွန်တော်တို့ထာဝရအသက်မပေးမင်းတို့ဘယ်တော့ပဲကျင့်နိုင်ကျင့်နို
ဖြောက်မှတ်ခြင်းအကျင့်နဲ့လည်းမလဲဘူးတင့်ရဲ့အလူငွေနဲ့လည်းဖရားထာဝရအသက်ကိုမလဲဘူးမယောင်းဘူးဖရားကထာဝရအသက်ကိုလက်ဆောင်ပေးနေလည်းပြီးအပြစ်တရားကြီးခါကဒီခြင်းပေသည့်ဖရားတခင်ငါတို့ကိုပေးတော်မူသောလက်ဆောင်မူကတားတော်ယေရှုခရစ်အပြင်ထာဝရအသက်ပေးသည်လူတိုင်းကိုဖရားထာဝရအသက်လက်ဆောင်ပေးတယ်ကျွန်တော်တို့ကဘာအဖို့အခါမှပေးစရာမလိုဘဲနဲ့ လက်ဆောင်တက်တက်နဲ့လက်ခံဖို့ပဲဖြစ်တယ်။အာမင်။လက်ဆောင်ဖရာလက်ဆောင်ပြီးတော့ကျွန်တော်တို့ကယယူဖို့ပဲဖြစ်တယ်။ဖရာခင်ကိုတော့ပေးတဲ့လက်ဆောင်တားတော်ယေရှုခရစ်ရဲ့ခြေဆုတင်နဲ့ယေရှုခရစ်ကိုလက်ခံရင်ထာဝရအသက်ကိုရ။တားတော်ကိုရသောသူသည်အသက်ကိုရ၏ဖရာခင်တားတော်ကိုမရသောသူမူကလက်ဆောင်ဖြစ်တဲ့ထာဝရအသက်ကိုမရ။ထာဝရအသက်ကိုဖရာမယောင်ဘူး။လူတိုင်းကိုဖရာအခမဲ့ပေးတ
ပြင်ဆင်ရအောင်လက်ခံဖို့ပဲကြိုးစားပါတယ်လက်ခံရအောင်ယေရှုခရစ်ကိုလက်ခံရင်ထာဝရအသက်ကိုဖခင်ကလက်ဆောင်နေနဲ့အခါခါတည်းကျွန်တော်တို့ကိုယေရှုနဲ့အတူသွေးပြီးမှပေးလိုက်တာဖြစ်တယ်တားတော်ကိုရရင်လက်ဆောင်ဖြစ်တဲ့အသက်ကိုခံရအဲ့တော့ဖခင်ကယောင်မစားဘူးထာဝရအသက်ကိုလည်းယောင်မစားဘူးသူ့မှာရှိသမျှကျန်တဲ့ဘယ်အရာကိုမှဖခင်ယောင်မစားဘူးပေးပဲပေးခြင်းနဲ့ဖခင်ဖြစ်တယ် ပြီးရင်ဖခင်ကမဖလဲဘူးဖခင်ဆိုတာအပေးအယူမလုပ်ငါမျိုးတလောက်ပေးမယ်ငါတလောက်ပြန်ပေးဒါနဲ့ရောင်းတယ်ဆိုတဲ့စကားလုံးကိုနောက်ထပ်စကားလုံးကနေပြန်ပေါ်ပြတာဖြစ်တယ်အပေးအယူဖခင်ဟာအပေးအယူလုပ်တဲ့ဖခင်မဟုတ်ငါနေလို့ဘယ်တော့လောက်ပေးမယ်ဒီလိုငေါ့တလောက်ပြန်လုပ်ပေးဆိုပြီးမှလူနဲ့အပေးအယူလုပ်ခြင်းတဲ့ဖခင်မဟုတ်လူကိုပေးပဲပေးခြင်းတဲ့ဖခင်ဖြစ်တယ်ကိုရောကျွန်တော
ကျွန်တော်ကိုယ်တော့အတွက်အမှုတော်ဆောင်မယ်အဲ့ဒီလိုမျိုးအပြန်အလှန်ဖလှယ်ပြီးအပေးယူလုပ်ပြီးမှဖခင်ကကျွန်တော်နဲ့မကောင်းဖော်ခြင်းဘူးဖခင်ဟာကျွန်တော်တို့ကိုပြီးပြီးပဲပြီးချင်တယ်ကျွန်တော်တို့သူ့အတွက်လှုပ်ဆောင်ပေးနိုင်တဲ့ပမာဏကိုကြည့်ပြီးအဲ့ဒါကိုသူလက်ခံပြီးမှကျွန်တော်တို့ကိုအဖို့အခရလက်အနေနဲ့နောက်တစ်နည်းပြန်ပြောမယ်လစာအနေနဲ့ပြန်ပြီးချင်တဲ့ဖခင်မဟုတ်
mimi tana chin ge yu na ne be chano ro ko pe de phaya phit de da chao chano ro ga phaya si ga na song ta ya ya chin de so lo shin ya chin de so chano ga ya bo so de ho a tong cha de ni na ko pyo da mo phaya si ga jwe wa chin de ko chano ro ta ta de ma khan sa chin chano ro ga phle de ni na ne phaya ko chin ka bo ma ho u we me so de ni na ne phaya si ko chin ka bo ma ho u phaya si ko chano ro chin ya yin phaya khin chano ro ma ba ma mi shi กูรอไปบ่จนมาผ่อมมันจิมิชิกูรอไปบ่จนมาทาวราแทมิชิกูรอไปบ่จนมาเจ้ามาจิมิชิกูรอไปบ่จนมาฮะบาลานะติผิดไปเลยโยชูคริสต์วงคันตะโลจนเราวงคันเยพยาก็อยากทัดเต็งกูไปกูอเซนเดชิแล้วเจ้าเยชูคริสต์ในชีวิตโทสิกบอกกูเตือนโนในได้ชีวิตจ้าละเยชูคริสต์ที่ตุกโกตุเนในบาลานะติผิดเจ้าวงคันได้อะด้วย ခမဲတော်ကသူ့ကိုအရာခတ်သိမ်းပေးဖို့ဆင်းနေရှိလာတယ်။ယေရှုနဲ့ရှိသောထိုစိတ်ဘောကိုကျွန်တော်နဲ့ရှိရင်ဖျားရခင်ကျွန်တော်တို့ဟာလည်းဗလာနာတိပါယေရှုလူစားတိခံရတဲ့အခါမှာယေရှုဗလာနာတိဖြစ်တယ်လို့ကျွန်တော်နဲ့ယေရှုလူဗလာနာတိဖြစ်ပါတယ်လို့တင်းဒီယေရှုခရစ်နဲ့ရှိသောစိတ်ဘောအတိုင်းဝန်ခံရင်ဖျားဘက်ကလည်းတင့်ကိုအရာခတ်သိမ်းပေးဖို့ဆင်းနေရှိတယ်။ဖြောင့်မချစ်ပါရမီကိုဆာငတ
sangat kemun de chomba chen parami ko lo chin ba de sangat ba de kemun de so yin phaya ga ma pe be ma ni bu wa si me lo ka di lo shi de phaya phit de phaya ye shi ma phaya ye shi ma phaya ye shi ma khwat twi ga lut ni yin phaya ga ma phit be ma ni nai bu ne pyan jo pya si phaya ye shi ma ma khwat twi ga lut ni de a phit khan bo twa a sin de shi ni de khwat de a lo phaya phit ni twa ကျွန်တော်ဘာဥပမာပြန်ပြီးခြင်းလဲဆိုရင်အရင်တော့38ပတ်လုံးအနာဆွဲတဲ့ဒုတိယကဘေဒီတတယေကံနာမှာသွားပြီးမှ၃လုံးလင်းနေအဲ့ဒီဘေဒီတတယေကံကဘာလုပ်နေနေရလဲဆိုရင်ကောင်းဝေတမန်တွေကတခါတလေတခါတည်းရဲ့ဘယ်အချိန်လောတော့မသိဘူးတခါတည်းရဲ့အဲ့ဒီရေကံပေါ်ဆင်းလာပြီးကောင်းဝေတမန်ကရေကိုလာလို့ရှားတယ်အဲ့ဒီရေလို့ရှားတဲ့အချိန်မှာ အရှင်ကူးဆုံးရေကန်သေးကိုဝင်နိုင်တဲ့သူကအသက်ချမ်းသာရတတ်တဲ့ယောဂပျောက်ကင်းတတ်တဲ့အများနဲ့ပျောက်ကင်းတာတော့မဟုတ်ဘူးဒါပေမဲ့ပျောက်ကင်းတတ်တယ်အဲ့တော့အားလုံးကရေကန်ကိုစောက်ကြည့်နေကြတဲ့သူတွေပဲအဲ့ဒီ38နှစ်လုံးအနာဆွဲထားတဲ့သူစေတမပေါင်းယောက်များစွာနဲ့ကုသပြီးတော့သူမြောက်များစွာသောဆေးဝါးတွေကို၃ဆွဲပြီးပြီးအင်္ဂလိပ်ဆေးကောဗမာဆေးကောတရုတ်ဆေးကောတိုင်းရင်းဆေးကောအကုန်
တွေလည်းမရှိတော့ဘူးလူနာဆောက်လည်းမရှိတော့ဘူးဆရာဝန်လည်းမရှိတော့ဘူးသူ့ကိုဒီရေကန်နာမှလာပြစ်သွားတာဖြစ်မယ်စိတ်မရှိနိုင်ကြတော့မောင်နှမတွေလည်းကိုယ်တာကြပြီမပြောက်ဘူးဟောနေရောညရောသူ့ကိုဆောက်ကြည့်နေရတာခွန်ကျွေးရပြန်ရောခဏလေးရေချိုးပေးရပြန်ရောအဲ့တော့ကျွန်တော်မအန်ဒီအေးဝင်းရှိတယ်ကျွန်တော်အရင်လေးစားမိခင်ကိုခုနှစ်နှစ်ပတ်လုံးလုံးအလုပ်ကနေထွက်ပြီးမှအာမိခင်ကိုယူပြုစုနေတာအဲ့တော့ခုနှစ်ပတ်လုံးမိခင်ရဲ့ဝေယဝိစာတွေကိုအဲလောကရာနေမတ္တမစိတ်ရှိခြင်းပါရမီတွေဖျားပေးမှရမှာဖြစ်တယ်အခုဒီ38နှစ်ပတ်လုံးအနာဆွဲတဲ့သူကကျွန်တော်ချင်းနဲ့သူ့မောင်နှမတွေသူ့ကိုစိတ်မရှိကြတော့ဒီရေကန်နားမှာလာပြစ်ထားတာဖြစ်မယ်သူပါပြောလဲဆိုရင်ရေကန်သေးကိုဝင်မယ်ဆိုရင်တော့မားတဲ့ကျွန်တော်ကိုရေကန်သေးပို့ပေးမဲ့သူမရှိဘူးတဲ့ကျွန်တော်ကဗလာနဲ့တိပဲမောင်နှမလည်းမရှိဘူးအားလည်းမရှိတော့ဘူး38နှစ်လုံးယောဂဆွဲတော့3လုံးဖြစ်သွားတယ်3လုံးဆိုတဲ့စကားကိုမှတ်စင်ချင်းနဲ့3လုံးဖြစ်နေတော့သူကိုယေရှုတွေ့တဲ့အခါမှာဂျေဇူးမပြုတ်ပဲမနေနိုင်တော့ဒီနေ့ကျွန်တော်ဘဝအတ္တမှာ3လုံးဖြစ်နေတယ်ဆိုတော့ကိုမတည်တရွေ့ယေရှုတော်ကကျွန်တော်တို့ကိုချုပ်သောမှာပဲ3လုံးဖြစ်နေတယ်ဆိုတော့ကိုတည်မြင်တဲ့သူကိုယေရှုကြော်မသွားဘူးတင်းဒီချမ်းမှာချင်းတို့ရောက်လို့တော့ဟုတ်ကဲ့တော်ကြမှာချင်းပါဒါပေမဲ့ရေကန်တဲ့ကိုကျွန်တော်ပုံမဲ့သူလည်းမရှိဘူးကျွန်တော်ကိုပျောက်ကင်းစေမှာကျွန်တော်ကယုံကြည်ခြင်းရှိတယ်လို့လည်းပြောတာမဟုတ်သူယုံတော့မယုံတတ်ဘူးကိုပြောမယ်ယေရှုကိုတော့မှယုံတတ်တဲ့စိတ်သူ့မှာမရှိဘူးကိုတော့မှအနာပျောက်ကင်းစေတော့အနာငြိမ်းခြင်းအရှင်ဖြစ်တယ်လို့သူ့မှာယုံကြည်ခြင်းတော့မရှိဘူးကိုပြောမယ်ဆုတောင်းမတောင်းတတ်ဘူးကျွန်တော်ကိုပျောက်ကင်းစေပါလို့သူတောင်းခဲ့တာမဟုတ်ပြောပြရစေဆုမတောင်းတတ်ဘူးယုံကြည်ခြင်းမရှိဘူးမယုံတတ်ဘူးဒီသုံးလုံးလဲနေတဲ့သူယုံကြည်ခြင်းမရှိဘူးဆိုတာယုံဘယ်လိုယုံရမှန်းလဲမသိဘူးဆုတယ်မတောင်းဘူးသူအဲ့ဒီမှာကျွန်တော်ဒီလိုပြောတဲ့အခါမှာယေရှုကိုယုံစရာမလိုဘူးလို့မဆိုလိုဘူးယေရှုကိုဆုမတောင်းရဘူးလို့မဆိုလိုဘူးအခုဒီ38နှစ်လုံးအနာဆွဲတဲ့သူရဲ့ဥပမာကိုပြန်ကြည့်သူတခေါင်းမှဆုမတောင်းခဲ့ဘူးကျွန်တော်ကိုပျောက်ကင်းစေပါလို့လည်းတောင်းပန်တာမဟုတ်ဘူးကျွန်တော်ယုံနိုင်တယ်ကျွန်တော်ပျောက်ကင်းစေနိုင်လေဆိုတော့ကျွန်တော်ယုံပါတယ်လို့သူပြောတာလေမဟုတ်ဘူးယုံတတ်တာလည်းမဟုတ်ဆုတောင်းတတ်တာလည်းမဟုတ်ဘူးဒါပေမဲ့တေချာကတော့ကျွန်တော်ဘာညာနဲ့တည်တာကျွန်တော်တုံးလုံးဖြစ်နေပါတယ်ကျွန်တော်တုံးလုံးဖြစ်နေပါတယ်ဒါကတော့သူ့အတူကိုခံတဲ့စကားဖြစ်တယ်ကျွန်တော်ကိုရည်ကန်ခဲ့ပို့ပေးမဲ့သူတော့မှမရှိအဲ့တော့ယေရှုကကိုအိယာကိုဆောင်ရွက်လမ်းသွားတော့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာထိုလူနာကဲ့သို့မိမိဟာဖျားရှိမှသုံးလုံးဖြစ်ကြောင်းဝန်ခံတော်သူမိမိဟာဖျားရှိမှဗလာနဲ့တိဖြစ်တယ်လို့ဝန်ခံတော်သူမိမိဟာဖျားရဲ့မျက်စိနဲ့ကြည့်လိုက်ရင်ကျွန်တော်ကအင်မတန်ဆင်းရဲနှုံချတော်သူဖြစ်တယ်ဆိုတော့ဖျားအမြင်နဲ့ကိုဝန်ခံတော်သူကိုဖျားပဲတော်မှချုံမကောင်းဘူးအာမင်ကိုတော့ကျွန်တော်ရှိပါကျွန်တော်တိပါကျွန်တော်နားလဲပါကျွန်တော်လုပ်တတ်ပါတယ်ဒါဆိုရင်ပြောပြရစီဂျေဇုတော်တိတ်ကိုချုံသောတဲ့ကိုတင်ရှိတယ်လို့မြင်ရင်ယေရှုတော်ဟာတဲ့ကိုကြော်သောတဲ့ကိုတင်သိပါတယ်လို့တင်မြင်ရင်ဖခင်ရဲ့တုံ့ပြန်ခြင်းကတဲ့ကိုကြော်သော
저는나무래바보나래친바저는아내바래콩아내끼소친바저는하발라나티바로때문에저는하떠떠놓은래매수떠놓은래래수라윈지야세가로그어아대비그라미미하발라나티피자오몬카인제주도마저는그배도마저도마못호매여우따인어마바야여기친비래티야세다수마따따인어마고예넉구싸우마아비마수따따따인비래티야세다아멘수윈인어디나로아베게도수고따오야미고마자레윈인어피세너아대비가코나가루나하용기체미시구두애니마짠마용기진짜짠마라모제주도짜짠마라피애니네마두짠마진야도아래수따오따로야라모구제주도짜오야라피아대비가저로따따하제주도고칸야고소인저는막배야시마똥롱핏짱몬칸보이니토루나메똥롱핏다모저는아롱똥롱핏니게평마친똥롱메저는아롱평마친똥롱메땡신수인대진똥롱메벤나똥롱메저는아롱하고니야마똥롱이지게저는아롱배야미네따이고고고몬칸도두고배야베로마ကျောင်းတော်ကယ်ဗင်ဆက်သွားမယ်အဲ့တော့အဲ့ဒီမှာယေရှုကပြောတယ်ရတတ်တော်သူကိုတဲ့ထပ်ပေးမယ်ဆင်းရဲသောသူကိုထပ်နှုတ်ဦးမယ်ဖခင်ဟာပေးခြင်းနဲ့ဖခင်ဖြစ်တယ်ဒါပေမဲ့ပေးတဲ့အခါမှာအရာခတ်သိမ်းကိုပေးခြင်းနာမန်တော်များလဲအရာခတ်သိမ်းကိုတစ်ချိန်တည်းမပေးဘူးဘယ်လိုပေးတယ်လဲဆိုရင်ပြောပြပါရစေကျွန်တော်သမီးကိုကျွန်တော်ဦးမှာထားပြီးကျွန်တော်ပြောပြမယ်ကျွန်တော်သမီးအချီးကိုကျွန်တော်လေ့ကျင့်သင်ပြီးတာတစ်ခုရှိတယ်ကျွန်တော်ကသူ့ကိုလိမ်ပေါ်သီးတစ်လုံးပေးရင်ညီမလေးကိုပေးသူကအရင်ဆုံးတလုံးပေးလိုက်တယ်ပြီးရင်သူကအဲ့ဒီလိမ်မော်သီးကိုခံပြီးမှသူ့ညီမကိုပေးတတ်အောင်ကျွန်တော်သူ့ကိုလေ့ကျင့်ပေးတယ်အဲ့တော့ညီမကိုပေးတကယ်ချင်းတွေကိုပြန်ပေးသူကအရန်ရှက်တတ်တော့အခါမှာသစိမ့်နေနေသူ့ရင်သူကမပေးချင်ဘူးမပေးတတ်ဘူးပေးချင်ရင်တော့မပေးရတော့သူအရန်ရှက်တတ်တယ်အနည်းဆုံးတော့သူ့ညီမကိုသူပြန်ပေးတတ်အောင်ကျွန်တော်ကလေ့ကျင့်ပေးတယ်အဲ့တော့တလုံးပေးရင်ကျွန်တော်ကသူ့ကိုနောက်ထပ်တလုံးနှလုံးထပ်ပေးအဲ့တော့တမီးညီမလေးကိုအရင်ပေးပြီးမှအဖေစီမှာနောက်ထပ်နှလုံးထိုင်။အဲကျွန်တော်တို့မိတွေကိုတာသမီးတွေကိုလေ့ကျင့်ပေးတဲ့အလေးအထားတစ်ခုဖြစ်တဲ့အားလုံးလည်းမိဘတွေကိုတော့များသိလို့ပဲလုပ်လိုက်မယ်လို့ကျွန်တော်ယူဆတယ်။ကဲဖခင်ကအဲ့ဒီအတိုင်းပဲကျွန်တော်တို့ကိုမလုပ်ပေးတယ်ဆိုရင်လေ့ကျင့်ပေး။မိမိမှာရှိတဲ့အခွင့်အရေးကိုမိမိမှာရှိတဲ့ဖခင်အနှင်းထားတဲ့ဘန္နာကိုပေးတတ်အောင်အရင်လေ့ကျင့်ပေးတယ်။ပေးတတ်ရင်ဖခင်ကချက်ပြီးပေး။ဖခင်ဘယ်တော့ပေးမလဲ။အရာခတ်သိမ်းပြီဒါပေမဲ့အရာခတ်သိမ်းကိုတစ်ခါလည်းမပေးဘူးတစ်ခါလည်းမပေးဘူးပေးချင်တာတော့အကုန်လုံးကိုပေးချင်တာဖြစ်ရှိသမျှကျွန်တော်တို့ကိုပေးချင်တယ်ဒါပေမဲ့သူပေးတဲ့အခါမှာဘယ်လိုပေးလဲဆိုရင်ကျွန်တော်ကိုအနှင်းထားတဲ့အခွင့်အရေးကိုကျွန်တော်ကပေးရင်ခရီးကကျွန်တော်ကိုအထဲကိုနောက်ထပ်နှစထည့်ပြီပြောပြပါရစေကျွန်တော်မှာဖျားပေးတဲ့ဘန္နာကိုကျွန်တော်ကကောင်းသောဘန္နာဆိုအနေနဲ့စီစဉ်တဲ့ရင်ဖခင်ကကျွန်တော်ကိုနောက်ထပ်ထပ်ပြီးဒီနေရာမှာပေးတယ်လို့ပြောရင်ကျွန်တော်အလူငွေကိုပဲပြောတာမဟုတ်အလူငွေကိုမဆိုလို့အလူငွေကိုပဲမဆိုလို့ငွေချေးကိုပဲမဆိုလို့ပေးတယ်လို့ပြောရင်ကျွန်တော်တို့ကပေးစရာအများကြီးရှိတယ်ကျွန်တော်တို့ကပေးစရာအများကြီးရှိတယ်ကျွန်တော်တို့ကအခွက်30လို့ပြောတဲ့အရာဟာအင်မတန်များပြားတဲ့အရာဖြစ်တယ်တင်းမှာအချိန်ရှိတယ်တင်းမှာကျန်းမာခြင်းရှိတယ်လူငယ်တွေလူပြိုခြင်းရှိတယ်ခေါ်အားရှိတဲ့ logic တင်းယူခံယူထားတဲ့ပညာရှိတဲ့စာဖတ်တတ်တဲ့အပျက်စီလက်တတ်တဲ့အချင်းဆိုတတ်တဲ့ဂီတာတီးတတ်တဲ့ဖုန်းပုတ်တတ်တဲ့ဂုံဂုံကံတင်းမှာဖျားပေးထားတဲ့အခွက်30မနည်းဘူးအနည်းဆုံးအချိန်ရှိတယ်အနည်းဆုံးကျွန်တော်ဘာမှရှိပါဘူးဒီမပြောနဲ့တင်းဒီနဲ့တရက်အသက်ရှင်ခွင့်ရတာကိုကတင်းမှာအချိန်ရှိနေပြီအချိန်ရှိနေပြီအဲ့ဒါဖျားပေးတဲ့ဘာနာဖျားပေးတဲ့အခွက်30ဖြစ်တယ်။တင်းမှာရှိသမျှသောအရာအလုံးကျွန်တော်အကြံပေးပြရစီဒီကနေ့ပြန်ရင်စဉ်းရင်းနဲ့ပြန်ချရေးကြည့်ပါ။ငါမှာပါရှိတယ်။ငါမှာအချိန်ရှိတယ်၊ကျန်းမာခြင်းရှိတယ်၊အစွမ်းရှိတယ်၊ငါမှာရုပ်ရှိတယ်။တချို့ကချောတယ်လေ။ကျွန်တော်ဆိုတော့ရုပ်သိထက်တွက်လို့မရတော့။အဲ့တော့ငါမှာရုပ်ရည်ရှိတယ်၊ငါမှာအတန်ရှိတယ်၊ငါမှာနားကောင်းတယ်၊နားကောင်းတာလည်းဘန္နာပဲ။ငါမှာမျက်လုံးကောင်းသေးတယ်ဘန္နာပဲ။ငါမှာအိုးတော့အဲ့ဆုံးပြီးတယ်ဒါလည်းဗန္နာပဲတင့်မှာရှိနေသောအရာအားလုံးကိုစည်ရင်းပြန်ချရင်အဲ့ဒါဖရာတင့်ကိုပြီးတဲ့အခွက်30ဖြစ်တယ်
Tapi macam apa? Adi, ayah ada aman lalu tema yang yang mana yang nak aku era balas ni? Nyesinya ni ada yang aman apa? Kenapa? Aku tak sih pelajaran aku pilih ayah apa? Era pelajaran aku apa yang pilihan aku dia bu? Apa yang pilihan aku bulu baca aku jodoh lesui? Kenapa tiada ayah aku pelajaran aku apa yang pilihan aku? Tiada pelajaran pilihan, tawar tiada ayah aku pilihan ni. Aku lesi tempai sengkara cuma jenisura kena lesi tempai sengkara nubio jenisura kena cunorama nubio ni romelu tenida. Atau yang kedua cuma ubluosi ni yang ni. Kesura nubio jenisura jadi kena sedek. Nampau naik cinta demi ado ayah alam ha kena dah tiada lucah laga biore. Nubio jen kena yangji ha kena mau nama sura kena miba sura kena tengah jenisura kena jantu sura kena. Paisan mu sura kena, muijin sura kena, awak sah sura kena. Tema sihnya ya, alu lolo sih ya. Ani tarik ya, alu mah kena beti de. Eni kena beti de ya, ya tengok apa yang beribu. Ya tengok apa yang bijine ya, ya tawrat de ya sih. Tapi meting ya lolo sih ya, bintare. Akuat sesego, danasu kerja tu sahibu iji de. Di akuat sesego, jenju bima. Mati nyere banabo, jenju bima. Tiada beranak si ampiang le tak punya tinggal di sini. Cuma ye cuma je, jadi apa? Apa ni ni kamera cuma mesti. Adi mati tiada cuma je bo, cuma kita ajen lom le korol. Adi ajen tu lagi, jadi amnya cuma penjaga tawaran tiada beranak tu cuma rupanya macam. Tapi cuma rupanya penjaga baru kau dah lesui, beranak solo kau. Lepas itu cuma nak buat senyap tema. Tiada cahaya mesin aloha, maka era jadi kenapa sih deh? Biar jangan terlalu tinggi. Tiada OA cahaya, motorka, phone, tiada boleh mac degree, biar jangan macam terlalu tinggi. Aloha, jadi kenapa sih deh? Pihatin gua angabi tara, pihatin gua angabi tara. Mesin yang ni ada ya aloha angang. Tengok bana sunya matar, bana susura bana itu kaya re, tawya re, tapi me, apa itu? Apa yang pime ijaga, si re, apa yang pime ijaga lame, orang apa, ni lah tawya, tak kesibu, tak kesibu jauh re kama, ajaran, amnya ku pire kaja ma, adi cijama turu, apa yang jadi re, adi cijama no, ngaca dah pire ajaran yo. Amnya ya lara ya nak kulongo, edi bernasu ko bepian bilai de. Biye bernasu ko bepian biyom kau baca kau ye bilai. Mana adu sizi menzaba? Eda kama apa? Lolo ze cenderuma sihnya do. Jisi usa bernas paisan alam kaya bitare angap sede. Tengu tesa si do bernasu cebu kaya ga gece bibu ejem bitara sede. Ejem. Asu cenderuga balo pulule. Pihapir ejen go, jeni bolor eh, jeni bolor eh, si bayi lekap bolor eh. Pihapir ejen go, tawar tiga beranak si aw, nyesi ne minyak eh, jauh tu nyesi le go, nyesi ne minyak eh, tawar tiga beranak si aw, cenderung balok bolor eh, so ye, jeni bolor eh, jeni bolor eh, jeni bolor eh. Cenderung sama tak bu, baru dah. Wei mengajar buku belum sih ni yang mesti bu jadi nak sih. Jangan orang meluk tak bu, kau yang acheh naik ni bu, tambah sih kau, tawar ti kau, jangan orang meluk tak bu. Jangan masih leceh macam acheh, suam bernar ni bu, tawar ti kau, jangan orang meluk tak bu. Lepu lepu lori yang sura nak jadi ti bu lori, meluk tak ye, meluk tak ye. Kehaga, aduh aku kain ni sih, wei zau apa. Tengah aku tu sendiri, ngaca tu mian lama masih dah, ngaca tu mian lama macam dah, tu mian kan ngaji lama, tu mian kan nasi lama, tu mian kan torai dah, ngaca tu lama matora, tu mian kan lo, lupa macam ngaca tu lama lupa dah, tu mian kan lo coba muka mian cuma ngarukan ni ni, tereh ciri sebab tu nanti kau belum kau, ngaca tu sendiri tereh, tu aku ngaji lama ciri, tu jalan ni kau jalan tu nanti kau belum kau. Tinggal ngaji jalur ngamnya ada jalur macam apa ni? Tinggal tersebut jalur nelayan jalur macam apa ni? Piaha, lidah itu, pita rajin ngah,
အတူတူပဲဖရာကမမြင်ရအောင်ဆိုမြင်ရတဲ့ဒီရုပ်ဝတ္ထုအရာတွေကိုထာဝရပေးချင်တာမဟုတ်ရတတ်တော်သူဖြစ်ဖို့ပဲအရေးကြီးတယ်ရတတ်တော်သူဖြစ်ရင်ဖရာကထာဝရတိရဲ့ဘန်နာကိုဖရာကပေးမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကမလောက်တတ်ရင်ဖရာပေးထားတဲ့အခွင့်အရေးကိုသူ့ဘွားအောင်မလောက်တတ်ရင်ဝေစားလက်ကိုအဖို့ဖြစ်တယ်ဝေစားလက်ကိုအဖို့ဖြစ်တယ်တင်းရဲ့စိတ်နှလုံးမှာ ပါရမီမရှိဘူးကျွန်တော်စိတ်နှလုံးမှာချစ်သက်တဲ့ပါရမီခွင့်လွတ်သက်တဲ့ပါရမီဤခံသက်တဲ့ပါရမီဆေရှင်ခြင်းညဉ့်ညံ့တိမ်မွေ့ခြင်းဒီပါရမီတွေမရှိရင်လည်းစိတ်နှလုံးကိုကွဲစားလိုက်ကိုအဲ့တင်းကျုပ်ဝတ္ထုပျက်စီးတွေကိုထာဝရတည်တဲ့ဘန္တာဖြစ်အောင်သင်မလုပ်တတ်ရင်လည်းကွဲစားကိုအဲ့တင်းရက်နဲ့အင်္ဂါစုံနဲ့လက်တွေတင်းမှာရှိတဲ့မျက်လုံးခန္ဓာနေရွက်ခြေထောက်နဲ့ကိုယ်အင်္
lo yume di tede. Kwe za su ra te ngo a mye ya o cha ka ni cha kan bi ko za lo yume di tede. Kwe za su ra kripto. Kwe za ha kripto tede. Dini mye ma pi ka kwe za yin de ro ma du gu ba. Mye ma pi ka kwe za re ka ra nga se tan go na se ne pi we bi du ka 30 lo mye sa jan. ครับคริสต์ตัวดีคือตัวกวยซาก็ติสีก็อัญญะทุบฉินได้สิกระแสมาไม่ใช่ติงกูเว้ตูวาสีจินเนี่ยกวยซาဖြစ်တယ်ติมันลุบตัดแต่กုံตวยหมู่กูติงกูซากုံตวยไปแม้กวยซาဖြစ်တယ်จนเราเล็กกูจนเราเป็นมาตะวันมันไม่ติดกูจนเราไอ้เฉิงกูจนเราบลุอะต้องชามันไม่ติดกูจนเราไอ้เจ้ามาจินกูจนเราทาวรตีได้บรรณาဖြစ်มาบลุเลาะออกมาไม่ติดกูกวยซาဖြစ်တယ်ครับอกုံตัดไล่ไป ကိုယ်စားခရစ်တော်ကျွန်တော်အထဲမှာကိုယ်စားရှင်ပေးပါကိုယ်စားခရစ်တော်ကျွန်တော်အထဲကနေကျွန်တော်ရဲ့လက်တွေကိုတုံးပေးပါကိုယ်စားခရစ်တော်ကျွန်တော်ရဲ့မျက်နှာကိုတုံးပြီးကြည့်ပေးပါကိုယ်စားခရစ်တော်ကျွန်တော်ရဲ့စိတ်နှလုံးကိုတုံးပြီးမှခံစားပေးပါကိုယ်စားခရစ်တော်ကျွန်တော်ရဲ့စိတ်နှလုံးထဲကနေစည်တနာယူပိတ်စေပါကိုယ်စားခရစ်တော်ကျွန်တော်ရဲ့စိတ်နှလုံးထဲကနေကိုယ်စားချက်ပေးပါကိုယ်စားခ
ဒီပြအချင်းနဲ့ပတ်သက်ပြီးဖျားပေးခြင်းနဲ့ပတ်သက်ပြီးမှကျွန်တော်တို့ကအာနေတဲ့တည့်ရဲ့မျိုးစေ့တွေအားလုံးမှာအာကြီးတဲ့အရာတွေဖြစ်သွားတယ်အဲ့ဒါပါကြောက်တယ်ပွေစားတဲ့တည့်ရောက်ပါလို့ဖြစ်တယ်ယေရှုကယေရှုကပွေစားဖြစ်တယ်တည့်ရဲ့မတည်ရဲ့ဘန္တာတွေကိုတည်မြဲအောင်ကြောင်းလေးပေးခြင်းယေရှုခရစ်တဲ့သေးကိုရပ်သွားတဲ့အရာအားလုံးမှာမပုံနိုင်တော့ ပြောပြရစီယေရှုခရစ်တဲ့သေးကိုတင့်ဖုံရောက်ပါရင်တင့်ရဲ့ဖုံမှာထာဝရတည်တဲ့ပန်းနာဖြစ်သွားတယ်ယေရှုခရစ်ရဲ့လက်သေးကိုတင့်ရဲ့ပိုင်ဆိုင်မှုရောက်ပါရင်တင့်ရဲ့ပိုင်ဆိုင်မှုတွေကမပုံနိုင်တော့ခရစ်တော်ထဲမှာပုံပြည့်ခြင်းမရှိခရစ်တော်ထဲမှာအိုဟောင်းခြင်းမရှိခရစ်တော်ထဲမှာယုံရင်ခြင်းမရှိခရစ်တော်ထဲမှာတည်ရဲ့အရာအားလုံးခရစ်တော်ထဲကိုဝင်သွားတဲ့အရာအားလုံးမှာထာဝ
သမိသားစုဟာသာဝရတည်တဲ့ဘန္နာဖြစ်အောင်ခရစ်တော်ကြောင်းလဲပြီးမယ်တိတ်ကိုတိခရစ်တော်နဲ့ထဲအပ်ပါတည့်ရကိုအင်ကအစိတ်ပန်ရှိသည်များအားလို့သာဝရတည်တဲ့ဘန္နာဖြစ်အောင်ခရစ်တော်ကြောင်းလဲပြီးမယ်လူမီဒီကခရစ်တော်၌ရှိရင်အသက်ပြုပြင်သောတတ်တော်ဘာဖြစ်ဖုံးမီဒီကခရစ်တော်၌ရှိရင်အသက်ပြုပြင်သောဘန္နာဖြစ်နေကွက်မူကခရစ်တော်၌ရှိရင်အသက်ပြုပြင်သောဘန္နာဖြစ်မော်တော်ကားမူကခရစ်တော်
တတ်သောအရာတို့သည်အသစ်ဖြစ်ကြပြီပြောင်းလဲကြခတ်သိမ်းသောအရာတို့သည်ခရစ်တော်၌တည်ရင်အကုန်လုံးအသစ်ဖြစ်တယ်မိတ်ဆွေအခုမှချမ်းဘူးတင်းရဲ့ဘောပဲတချောင်းတင်းရဲ့မျက်မှန်တစ်ခုတင်းရဲ့ဖနှက်တည်းရန်တင်းမှာရှိသည်များသောပျက်စီးဥစ္စာအလုံးကိုခရစ်တော်ကတခုတလေမြအုံနာတည်ပြီးဟောင်းမှာဆွေးနွေးသွားမယ်အဲမှာမကြံခဲ့စေချင်ဘူးအာမင်တင်းတို့ထာဝရတည်တဲ့ဘန္တာဖြစ်အောင်ကြောင်းလိုက်ပေးခြင်းနဲ့အဲ့တော့ထာဝရတည်တဲ့ဘန္တာဖြစ်အောင်ကျွန်တော်တို့ကပွဲစားဖြစ်တဲ့ခရစ်တော်ကိုအံ့နာဖို့ဖြစ်တဲ့ခရစ်တော်ကင်ွယ်လို့မရတဲ့အရာအလုံးဟာနှစ်ကောအခန်းကြီး3ရဲ့စကားနဲ့ပြောရင်တစ်တာကောက်ရူမျက်ချောက်ဖြစ်သွားတယ်ပြန်ပြောပြရစေခရစ်တော်ထိတွေ့လို့မရတဲ့အရာခရစ်တော်လက်ဝဲမှာအံ့နံတဲ့အရာအလုံးသ
တင်းရဲ့အစွမ်းလည်းပါတယ်တင်းရဲ့ကျန်းမာခြင်းလည်းပါတယ်တင်းရဲ့အချိန်လည်းပါတယ်အဲ့ဒီအရာတွေအားလုံးဟာတိတ္တာကောင်းယူမျက်ချောက်ပြေရောက်သွားတယ်ဘာကြောင့်လဲနီးနေစစ်လိုက်ရင်အဲ့ဒီအရာအားလုံးဟာပြာဖြစ်သွားတယ်အနတ္တဖြစ်သွားတယ်လောကမှာကျွန်တော်တို့ပညာရှိတဲ့ဘွဲ့တွေရဟာရောင်ရထားမယ်လောကမှာကျွန်တော်တို့လက်ရှိပန်းဆိုင်တဲ့ငွေကြေးအတိုင်းအတာမြင့်မားတာဖြစ်ကောင်းဖြစ်နိုင်တဲ့အဲ့ဒီငွေကြေးပဲဖြစ်ဖြစ်မော်တော်ကားပဲဖြစ်ဖြစ်မြေကြီးပဲဖြစ်ဖြစ်ခရစ်တော်လက်ထံမရောက်ရင်အဲ့ဒါဟာတစ်တာကောက်ယူလက်ချောက်ဖြစ်သွားမိနေစစ်လိုက်တဲ့အချိန်မှာရကြပါဒီနေ့ခရစ်တော်ဤတရားပလင်ရှေ့ရောက်ရင်ကျွန်တော်တို့အားလုံးအရင်နဲ့အမျက်ကိုစည်ရင်ပြရမှာဖြစ်တယ်အာမင်တင့်ကိုဖခင်အနင်သာရဲ့ဗန္နာနဲ့ဒီဘလို့အကျိုးအမြတ်ရအောင်လုပ်ခဲ့တယ်ဆိုရဲအရင်နဲ့အမျက်ကိုစည်ရင်ပြရမှာဖြစ်တယ်ဒီမလို့တိုက်ရတော့ပွဲစားဖို့အခုကလေးကအဖို့ဖြစ်တယ်အဲ့တော့ခရစ်တော်ရဲ့တရားပလင်ရှိမှလူအသီးသီးတို့ဒီမိမိတို့ကောင်းမကောင်းအချင်းရှိသည့်အတိုင်းတရားစီရင်ခြင်းကိုခံရမယ်အဲ့ဒါအလုတ်ကိုစီရင်တာအလုတ်ကိုစီရင်တာတင့်အပြစ်ကိုစီရင်တာမဟုတ်အပြစ်စီရင်ခြင်းကားတိုင်းမှာပြီးသွားတယ်ကားတိုင်းမှာတင့်အပြစ်အတွက်တင်ခံရမယ့်အပြစ်တံကိုယေရှုခရစ်ပေါ်မှာတင်ပြီးမှစီရင်ပြီးသွားပြီအပြစ်နဲ့ပတ်သက်ပြီးစီရင်ချက်ချပြီးသွားပြီတင့်အတွက်စီရင်ခြင်းတော့ခံမရှိတော့ဘာကြောင့်လဲတင်ဒီယေရှုကိုယုံကြည်တော့ကြောင့်တင်ဒီအပြစ်စီရင်ခြင်းကိုမခံရခရစ်တော်တရားပရိရှိမှာကျွန်တော်တို့အားလုံးတနည်းကြိုင်ပြည့်စည်ခံရမယ်အဲ့ဒီစီရင်ခြင်းအပြစ်စီရင်ခြင်းမဟုတ်ဘူးကျွန်တော်တို့ကိုဖျားပေးထားတဲ့အရင်ခွတ်တဆင်နဲ့အမျက်ဘလောက်လဲဆိုတော့ကျွန်တော်စီရင်ပြရမယ်ခြင်းဖြစ်တယ်အခုတိုးပွားအောင်အခုကြရေတိုးပွားအောင်ပွဲစားလက်ကိုကြရေအခုကျွန်တော်အကြံပေးခြင်းနဲ့ခရစ်တော်ကတင့်ကိုတိုးပွားအောင်လုပ်ပေးမယ်အဲ့တော့အကျဉ်းသူဒီရပ်တက်ဤထုတ်သူကိုထပ်ပေးအောင်မယ်ဆိုတာကတင့်ကိုရွှေငွေကြောက်ကောင်းနေပြီးချင်တာရွှေငွေကြောက်ကောင်းနေပြီးချင်တယ်အဲ့တော့ကျွန်တော်တမီးကကျွန်တော်သူ့ဘေးနားကလူကိုသူပေးလို့ရှိရင်ကျွန်တော်ကသူ့ကိုထပ်ပေးချင်အဲ့တော့ကျွန်တော်သူ့ကိုထပ်ပေးတဲ့အကြောင်းသူကထပ်ပေးရင်ကျွန်တော်ကသူ့ကိုထပ်ပြီးပေးချင်ပြန်ရောရေခဲတိတ်တာတွေမှာရှိနေတဲ့အရာအားလုံးကျွန်တော်သူ့ကိုပေးချင်တာအဲ့ဒါရတတ်တော်သူလို့ခေါ်ဒီနေ့ဖီးသားဟာတင့်ကိုပေးထားတဲ့အချိန်ဆွမ်းဗန္နာအငယ်ချင်းပိတ်ဆွေရန်သူရန်သူပင်နဲ့ဖီးသားပေးထားတဲ့ဗန္နာဖြစ်တယ်မိတ်ဆွေဒီရန်သူကိုမငင်းထုတ်ပါနဲ့တင့်ကိုဖီးသားရန်သူပေးထားတာအဲ့ဒါဖီးသားပေးတဲ့ဗန္နာပဲဗန္နာဝေကြီးပါအဲ့ဒီအရာအားလုံးကိုကျွန်တော်တို့ကအရင်ပြုပြီးမှသာလောက်ဒီတဲ့ဗန္နာဖြစ်အောင်ကျွန်တော်တို့ရတတ်တော်သူဖြစ်အောင်ဖီးသားလေ့ကျင့်ပေးနေတာဖြစ်တယ်အကြောင်းကိုမရှိသမျှကိုကျွန်တော်တို့ကရှိသမျှဆိုတာခရစ်တော်ငါမပိုင်ဘူးငါဟာဗန္နာဆိုးဖြစ်တယ်ငါငွေချင်းငါမပိုင်ဘူးဗန္နာဆိုးဖြစ်တယ်ငါရဲ့ကားငါမပိုင်ဘူးငါဟာဗန္နာဆိုးဖြစ်တယ်ငါသားသမီးငါမပိုင်ဘူးငါဆိုင်တယ်ဖခင်ငါကိုပေးတဲ့သားသမီးငါမပိုင်ဘူးငါဆိုင်တယ်ငါဆိုင်တယ်ငါသူ့ကိုကျွေးမွေးရမှာငါဗန္နာဆိုးဖြစ်တယ်ငါသူ့ကိုပြုစုရမှာငါကဗန္နာဆိုးငါကသူ့ကိုလမ်းမမအောင်တုံ့ပြန်ရမှာဗန္နာဆိုကျွန်တော်တို့ကဖျားပေးတဲ့သာသမီဆိုရင်ပါပြန်လို့နေရှိဖျားမပြန်ပြီဖျားခင်ကိုရောဘက်တုံ့မှာကိုရောဘက်တုံ့တင်မှာကိုရောဘက်လမ်းပြဖျားလက်ထမှာပဲအထားဖျားလက်ထမှာဖျားကကျွန်တော်တို့ကိုအပ်ပါတယ်ဆိုကျွန်တော်တို့ကဖျားပြန်အပ်ကျွန်တော်ပြောပြရစီဖျားတင်ကိုသာသမီပေးထားတာဖျားကိုပြန်မအပ်နဲ့အဲ့လိုပြောလို့ဖျားအမှုတော်ထဲမှာသာသမီတို့ကိုအစီခံဖို့မပို့နဲ့လို့ဆိုရမှာမဟုတ်ဘူးနော်ဖေယားကကျွန်တော်တို့ကိုဗန္နာဆိုးနေရာမှာထားတဲ့တာသမီတွေလမ်းမမအောင်တုံတင်ရမှာမိဘတောင်းဖြစ်တယ်။ဖေယားကမတင်ခိုင်းနဲ့ဖေယားကမတင်ခိုင်းနဲ့တင့်ကိုအပ်ထားပါတယ်ဆိုကမှတင်ကဖေယားကိုပြန်တင်ခိုင်း။သူငယ်သွားရလမ်းဝ၌ဆုံးမတုံတင်ပါ။တို့ပြုတယ်သူဒီထိုလမ်းမမလွဲလိုက်သွားလိမ့်မယ်။မှန်ပါတယ်တဲ့တာသမီးကိုလည်းဖခင်အတော်ပြုချင်တာမှန်ပါတယ်အရင်ဦးဆုံးတင့်ကိုတင်ဗန္နာဆိုးနေတဲ့ဖခင်ကိုအပ်ပါတင့်ကိုတင်ဗန္နာဆိုးနေတဲ့ဖခင်ကိုတင်အပ်ရင်တင့်နှုတ်ကနေဖခင်ကတင့်တာသမီးကိုတုံတင်ပေးမယ်တင့်စိတ်နှလုံးကနေခရစ်တော်ကပွဲစားအနေနဲ့တင့်တာသမီးကိုဆုံးမပေးမယ်တင့်ရဲ့နှုတ်ကနေခရစ်တော်ကစကားပြောပြီးတင့်တာသမီးကိုလမ်းပြပေးမယ်အဲ့ဒါတင့်ကိုတိုင်ဆုံးမတာဘုရားဖခင်သခင်အလိုတော်နဲ့ဆုံးမခြင်းဖြစ်လာသားသမီးတို့အခင်ပြိုင်အလိုတော်နဲ့အညီမိဘစကားကိုနားထောင်ပါမိဘတို့ကိုယ်သားကိုကိုယ်သားသမီးကိုစိတ်ဆိုးစွာမပြုနဲ့အခင်ဖျားဤအလိုတော်နဲ့အညီကျွန်တော်တို့ပြန်တုံတယ်ရဆိုတာကကျွန်တ
चनो ज्ञान ने तोन तिन जा रा मो चनो ये सीमन गे ने तोन तिन जा रा मो चनो ये अनागत प्लान ने चनो वा तापी रे को छ पी तोन तिन जा रा मो बे ने तखिन भिया ई अलो दो क्रिस्टो ये सेदना क्रिस्टो ये मित्ता क्रिस्टो ये गयुना क्रिस्टो ये अचान असी को चनो गा तापी रे को तिन पे या ला छे एरा ने ये दो छे मा सा यु एरा बन्ना सो ये तिसा छि छे आमेन चनो तापी रे को मिने लोंग गा ခရစ်တော်ရဲ့အလစ်အလာကိုမတင်ဘဲနဲ့ကြီးကြမှာဘုရားခင်ရဲ့တစ်အပ္ပါဆေးဘုံပေါ်ရောက်ကြဘုရားနဲ့တစ်အပ္ပါမလုပ်ပါနဲ့ဆိုတာကဒီနေ့ကျွန်တော်တို့အခွင့်အရေးရှိတယ်တာသမီကိုဖခင်ကျွန်တော်နဲ့တစ်မှာပေးထားတယ်ဆိုတာကျွန်တော်တို့ဘန္နာအင်းနဲ့ပေးထားတယ်ကျွန်တော်ဘန္နာဆိုဖြစ်တစ္ဆာရှိဖို့လိုတယ်အဲ့တော့ခရစ်တော်ရဲ့စေတနာနဲ့တာသမီကိုခရစ်တော်ရဲ့မြင့်တာနဲ့လူမျိုး
တင့်သားသမီးကိုတင်ကခရစ်တော်ရဲ့မေတ္တာနဲ့ချစ်ရင်တင့်အထဲမှာချစ်တတ်တဲ့မေတ္တာကိုဘုရားကထပ်ဖြည့်ပေးတယ်တင့်သားသမီးကိုတင်ကခရစ်တော်ရဲ့စေတနာနဲ့တွင်တင်ရင်တင့်အထဲမှာဘုရားကနောက်ထပ်စေတနာထပ်ပြီးတိုးပွားစေအဲ့ဒါဟိုနကမတ်တဲထဲမှာပြောတဲ့စကားရတတ်တော်သူကိုထပ်ပြီးတယ်မနေ့ကစေတနာထားတတ်တာတဲ့ဒီနေ့ပို့ပြီးစေတနာထားတတ်လာတယ်မနေ့ကနှိတ်ချတတ်တာတဲ့ဒီနေ့ကိုနှိတ်ချတတ်လာတယ်အဲ့ဒါသူကရတတ်တော်သူဖြစ်တော်ကြောင့်ဖြစ်တယ်ဒီနေ့ဖခင်ကကျွန်တော်တို့ကိုဘာတွေထာဝရထာဝရကာလမှာဘာတွေကိုခံစားစီခြင်းလဲဆိုရင်ရွှေငွေကြောက်ကောင်းတွေကိုခံစားစီခြင်းနဲ့ရွှေဆိုတာဖခင်ရဲ့ပဂတိတဘောငွေဆိုတာခရစ်တော်ရဲ့ရွေးနှုတ်ခြင်းအမှုညံပြောပြစီရွှေဆိုတာဖခင်တခင်ဤပဂတိတဘောငွေဆိုတာခရစ်တော်ဤရွေးနှုတ်ခြင်းအမှုခရစ်တော်ကတင့်ရဲ့ပိုင်ဆိုင်မှုတွေကိုရွေးလုပ်ပေးလိုက်တယ်အဲ့ဒါဘာဖြစ်သွားလဲဆိုငွေဖြစ်သွားတယ်မီးနဲ့စင်ရင်လည်းပြာမဖြစ်ဘူးတင့်ရဲ့ပိုင်ဆိုင်မှုတွေကိုခရစ်တော်ရွေးလုပ်ပေးလိုက်ရင်အဲ့ဒါထာဝရတည်တဲ့ဘန္နာဖြစ်သွားတယ်မီးနဲ့စင်ရင်လည်းဘလောက်ပဲစစ်စစ်ပြာမချောက်ရွှေငွေကြောက်ကောင်းကြောက်ကောင်းဆိုတဲ့အဓိပ္ပာယ်ကခရစ်တော်ရဲ့ပါရမီကိုပြောတယ်ခရစ်တော်ရဲ့ချစ်တဲ့ပါရမီခရစ်တော်ရဲ့ခွင့်လွတ်တဲ့ပါရမီခရစ်တော်ရဲ့တီးခံတဲ့ပါရမီဤခရစ်တော်ရဲ့စိတ်ရှိတဲ့တချင်ပါရမီခရစ်တော်ရဲ့နူးညံ့တိမ်မွေ့တဲ့ချင်ပါရမီတွေကိုပါဖခင်ကကျွန်တော်တို့ကိုအခမဲ့ပေးခြင်း။ဒါပေမဲ့ယတ်တတ်တော်သူကိုပဲထပ်ပြီးမှဖြစ်တယ်။ဒါပြောပြစီယတ်တတ်တော်သူကိုဖခင်ကထပ်ပြီး။အရေးပေကခရစ်တော်ကိုမိမိရဲ့စိတ်နှလုံးထဲကနေသူတို့ဘာကိုချစ်တတ်ဖို့ကိုကခွင့်ပြုလေလေခွင့်ပြုလေလေကိုကကိုချစ်တတ်လေလေခရစ်တော်ကိုကိုယ့်ရဲ့စိတ်နှလုံးထဲကနေလူမျိုးတကာပေါ်မှာစေတနာထားတတ်ဖို့ခွင့်ပြုလေလေခွင့်ပြုလေလေကိုကခွင့်စေတနာထားတတ်လေလေပဲခရစ်တော်ကိုကိုယ့်ကိုယ်စားခွင့်လွတ်ဖို့အခွင့်ပေးလေလေကိုကခွင့်လွတ်တတ်လေလေပဲတနည်းအားဖြင့်ပြောမယ်စီးပွားရေးစကားနဲ့ပြောရှယ်ယာလို့ခေါ်ရှယ်ယာပြီးရကျွန်တော်ကကျွန်တော်သားသမီးကိုခရစ်တော်ရဲ့စေတနာနဲ့ကျွန်တော်ချစ်ရင်ကျွန်တော်သားသမီးရဲ့ချစ်ချင်းတာခံစားရသွားတယ်ကျွန်တော်အဲမှာလည်းချစ်တတ်တဲ့ပါရမီကရှယ်ယာနေတဲ့ကြံခဲ့ကျွန်တော်ကကျွန်တော်ရဲ့ညီအကိုအင်္ဂါချင်းမောင်နှမမိခရစ်တော်ထဲမှာရှိတဲ့အင်္ဂါချင်းတွေကိုခရစ်တော်ရဲ့စေတနာနဲ့ကျွန်တော်သူ့ကိုပြုစုပေးတယ်ပေးကမ်းတယ်တည်ဆောက်ပေးတယ်အချိန်ပေးတယ်ကျမ်းမာခြင်းပေးဆေးဝါးပေးဘာပဲပေးပေးခရစ်တော်ကိုထောက်ပြီးမှခရစ်တော်ကိုခွင့်ပြုပြီးမှလှုပ်ဆောင်လိုက်တဲ့အရာအားလုံးအချင်းချင်းတင်းပမာဏအတိုင်းကိုအထဲမှာဖခင်ကရှယ်ယာအင်းနဲ့ခြံတော့ပြီအဲ့ဒါဖခင်ပေးစီပေးခြင်းနဲ့ရတတ်တော်သူဖြစ်တယ်ဖခင်ကလူတိုင်းကိုအခမဲ့ပေးပါတယ်ဒါပေမဲ့အချောင်မရအခမဲ့ပေးတယ်အချောင်မရကျွန်တော်သားသမီးကိုကျွန်တော်ကြွေးတာကအခမဲ့ကြွေးတာဒါပေမဲ့သမီးကအချောင်စားခြင်းတော့မရဘယ်ပြောပြရစီဖခင်တင့်ကိုပေးခြင်းတဲ့အရာအားလုံးကအခမဲ့ free ဘာအဖို့ကမတင်ဖခင်ကိုပြန်ပေးစရာမလိုဘူးလက်ဆောင်ဒါပေမဲ့တင့်ချင်းမှနေ့တိုင်းမြတ်ဝါထင်ထင်ထင်ရှားလာဖို့ကတော့တင့်အချောင်ယူလို့မရအာမင်တင့်ကိုဖခင်ပေးထားတဲ့အခွင့်အဆက်ကိုတင်စားစီစဉ်ဖို့ဖြစ်တယ်အခွင့်အဆက်တော့ငွေကြေးဝယ်ပြောတာမဟုတ်ဘူးနော်အချိန်တကယ်ချင်းကိုအချိန်ပေးတဲ့မိသားစုကိုအချိန်ပေးတဲ့အိမ်ကြီးသားချင်းကိုအချိန်ပေးတဲ့အဲ့ဒါစီးစင်းနေတာအချိန်စီးစင်းနေတာအဲ့လိုပြောလို့အချိန်ပေးတယ်လို့ပြောရင်အသိမဲ့ထိုင်ပြောနေတာကိုပြောတာမဟုတ်ဘူးအိမ်ကြီး
ဒီနာကျင်းကိုအချိန်ပေးတယ်ဆိုတာခရစ်တော်ရဲ့နာမနဲ့ချစ်ခြင်းနဲ့တာနိုင်ဘုန်းဖော်တော်ပြောတာဖြစ်တယ်အတင်းထိုင်ပြောတော်ပြောတော်ဘုရားဆိုတော့ကျွန်တော်က season ကျူဘာစီကိုအကျိုးတရားမှုရှိနေလေကိုယ်အတွက်ဖျားထားပေးတဲ့ဘန္နာသာဝရကျန်နေပြီပဲအဲ့ဒါကြောက်ကောင်းဖြစ်တယ်ကြောက်ကောင်းဖြစ်တဲ့အတွက်မအိုဘူးမဟောင်းဘူးမပုတ်ဘူးမီးနဲ့စင့်ရင်လည်းပြာမှာဖြစ်သွားသာဝရတည်တဲ့ဘန္နာဖြစ်တယ်ခရစ်တော်ရဲ့ပါရမီဟာလောကမှာမကျန်ခဲ့ဘူးလောလောဆယ်တွေဝတ်ထားတဲ့ဥစ္စာအလုံးလောကမှာကျန်ခဲ့မှာဖြစ်တယ်ဒီကိန်းကလည်း full way ဒီကိန်းကလည်းပိုင်ဆိုင်မှုမတော်ကအိမ်ချံအလုံးလောကမှာကျန်ခဲ့မှာပေါ့သာဝရတည်ကြည်သွားလို့ရတဲ့ပါရမီဖြစ်တယ်ဒီနေ့ဒီကာလမှာဘုရားကပေးနေတယ်ဟုတ်လားကျွန်တော်ဆိုကြတယ်ယနေ့ယနေ့ဟာဘာနေ့လဲကဲတင်ရနေ့ရဖြစ်တယ်ယနေ့ယနေ့ဘာနေ့လဲဘုရားလက်ဆောင်ပေးနေတဲ့နေ့ရဖြစ်တယ်ဒီနေ့မှာဘုရားတင့်ကိုရစေခြင်းတဲ့အရာတွေကိုအကန့်အသတ်မရှိပေးနေတဲ့နေ့ဖြစ်တယ်တင်ရတတ်တ
ဖြစ်တယ်ဒီမှာထပ်လို့သွားမယ်ဆင်းရဲသောသူဆိုတာပါလေခုအထဲမှာခရစ်တော်ရှင်ပြီးတာကိုခွင့်မပြုသောသူခရစ်တော်ရဲ့ပါရမီမရတတ်သောသူခရစ်တော်ရဲ့ပါရမီကိုမလိုချင်သောသူအဲ့ဒါဆင်းရဲသောသူဖြစ်တယ်အဲ့ဒီဆင်းရဲသောသူကတော့ရှိသမျှကိုပဲခရီးထပ်လို့မှာဖြစ်တယ်ခရီးအသင်ကိုရတတ်သောသူဖြစ်စေချင်တဲ့အရင်လည်းပေးထားတဲ့ပွဲစားလည်းပေးထားတဲ့ ခရစ်တော်ကိုတင့်ထဲမှာဆီလုပ်ပြီးမှာဝေစားလုပ်ဖို့အတွက်ကိုတို့အထဲကခတ်သိန်းတော့အရာဒီကိုတို့အာဖြစ်တင့်ထဲကိုရောက်လာတာဖြစ်တယ်ခတ်သိန်းတော့အရာဒီကိုတို့အဖို့လုံတာဖြစ်တယ်ဖခင်ကအရင်နဲ့ပေးတဲ့ဖခင်ပွေစားလည်းပေးတဲ့ဖခင်ဖြစ်တယ်တင့်ထဲမှာခရစ်တော်ဒီမှုတော့ပွေစားကိုဆီလုပ်ထားပေးတယ်တင့်နေတိုင်းနေတိုင်းမရှုံးရလေးအောင်နေတိုင်းနေတိုင်းထာဝရတည်တဲ့ဘဏ္ဍာသူ့ဘွား
Tiếp tục vì hà làm thế đấy, crypto của tiệm thêm mặt đi ra xin tôi vì bác. Tuy nhiên tài sản của Alan, thao ra thì đẹp là làm thế to nhé. Tuy nhiên, xoan, tiền nhà, thao ra thì đẹp là làm thế to nhé. Nó giống như tôi sống đây trên đấy, tuy nhiên ở khuất ở xe cũng như gì thế mà mình yêu thả bạn này. Như gì thế mà mình yêu thế rồi đó. A tuy a ta lộ trên tên mê mụ, a tuy, đâu này làm thế đấy. Chúng nó tụi ta tâm mà mù tụi chúng nó yết bài sản mù chúng nó đấu cha lại vậy, ai là nhị chi thế cũng như lại chiếm chết. Nó bên bên gia sản đẹp cho mình nó, bên gia sản đẹp cho. Vì chi nào mà chúng nó anh em chứ, anh em mua gì đâu nên chỉ có tiêu xài thôi. Dù học nhau đấy, sai kia dù đó đấy anh em thì sai kia dù đó, mình ngang bia. Sai kia ó, nhị to nó sai kia vào mông lắm, cái nào nó sai kia mà bao, sai kia về đâu bao lại, sai kia tùy chỗ theo thế lại. Tuy cho thêm mặt đẹp tân thịt rồi à tuy ta để thế lại là à là sai cái của gì cho bị mà à tuy ta để thế lại đấy mui chết trong bị mà mui siêu về bị tuy cho thêm thế lại rồi đi nè cho nó luôn bạn nào xấu đi bạn nào xấu đi phía bên ta để bạn nào khỏe mà xem bộ nhì mà lúc thảo bộ phía đông chi bộ à tuy ta xấu là nhì gì thế đấy nhì mốc cả là đấy à tuy ta ye tâm mẹ lô chiến sản đa của chúng tôi phải xem bộ được công lực ấy theo thế ngà thiên sa bộ thế ngà bồ luyện bộ thế ngà chỉ năng bộ thế ngà tuệ ta bồ luyện bộ ngà bao lâu cho lên sự là luyện tì bộ ngà bao lâu tận công lên sự là luyện tì bộ ngà bao lâu công lên sự là luyện tì bộ ấy thì tuệ ta tâm mê lô chiếm mu tuệ cố địa phải xem bộ ở khuất ở xe bộ đâu lại chiếm đi nhị mà nhập thà chiếm chết nhị mà nhập thà chiếm chết nhị mà nhập vào này crypto của Abba, quay ra của Abba, amen. Quay ra crypto và a quét cái xe của lẹ tu vong luôn với mẹ, nát xe rồi lẹ tu vong luôn với mẹ, ngã xe luôn với mẹ, a cổ luôn một tu vong luôn với mà thế này. Rồi quay ra thì cái crypto, ai đó, cho nó đi a tuy a ta hà, ông biết tất cả nhà thế này, ông biết tất cả nhà thế của thế nhé, ông biết trên này là gì mà chẳng cái mà thế này, ông biết tất cả tuy ta thế của nhau này nhé,
ထာဝရမှာတစ်တာကောက်ယူမျက်ချောက်ပဲကျွန်တော်တို့ပြန်လာပါဖြစ်တယ်။ဖခင်ကတော့ကျွန်တော်တို့ကိုရွှေငွေကြောက်ကောင်းဖြစ်စေခြင်းနဲ့ဖခင်ရဲ့သဘောတော်ဘာဝခရစ်တော်ရဲ့ရွေးလို့ခြင်းအမှုခရစ်တော်ရဲ့ပါရမီတွေနဲ့ထာဝရမှာကြွယ်ဝပြည့်စုံတဲ့လူတို့ဖခင်လို့ရှိတယ်။ဖခင်ကကျွန်တော်တို့အခမဲ့ပေးနေတာဖြစ်တယ်။ရတတ်တော်ကြီးဖြစ်ဖို့ကျွန်တော်တို့နဲ့ခရစ်တော်ရဲ့နာမတော်ထော